Hello, ပြောလို့ကြောက်ရလားမဘရိုတို့ Minecraft ထဲမှာအကတာရဲကိုတွားရလို့ရှိတယ်လို့ Roblox ထဲမှာလည်းအကတာရဲကိုတွားရလို့ရှိတယ်။ဒါပေမဲ့ GTA 5ထဲမှာတော့အကတာရဲကိုတွားရလို့မရှိသေးပါဘူး။ဒါကြောင့်မလို့ကျွန်တော်ကဒီနေ့ဗီဒီယိုလေးမှာတော့ GTA 5ထဲမှာအကတာရဲကိုတွားမှာဖြစ်ပါရဲ့ခင်ဗျာ။အဲ့တော့အကတာရဲမှာတော့ကျွန်တော်တို့မသိသေးတဲ့အရာကြီးဘာများရှိမလဲ။လူတွေပျော့ပျော့နေတဲ့ဂျူသားတွေရောတကယ်ပဲအကတာရဲမှာရှိတာဆိုတာသိချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကို like လေးပေးပြီးတော့ကျွန်တော်နဲ့တူတူအကတာရဲကိုတွားကြအောင်ဗျာ။ဟုတ်ပြီအကတာရဲကိုကျွန်တော်စပေတဲ့ကိုတွားဖို့အတွက်ဒီတိုင်းရော့အင်ဆိုပြီးတော့တွားလို့မရပါဘူးအဲ့လိုတွားလိုက်ရင်ကျွန်တော်ထောင်ချတွားနေမယ်ရင်းဆုံးစပေတဲ့ကိုတွားဖို့အတွက်ကျွန်တော်တို့ LMS နဲ့တွားတွေ့ရမယ်ပေါ့ LMS ခိုင်းတဲ့ test တွေကိုလောက်ပြီးမှဒါကျွန်တော် mention နဲ့အောင်ပြီးမှဒါအကတာရဲကိုဒုံးမြိုင်နဲ့တွားလိုက်ရမယ်အဲ့ဒါကြောင့်ကျွန်တော်ခု LMS ရဲ့ညီElan ကျန်းနဲ့တွားတွေ့ပါတော့မယ်အဲအီလန်ကျက်ကတော့ဟိုအပေါ်ဆုံးတက်မှာရှိရပေါ့ဒီမျိုးစင်းရပေါ်ဆုံးတက်မှာသူပေးရသူခိုင်းနေကြတော့ test တွေကိုလုပ်ပေးရမယ်ပေါ့အဲဒါကတော့ကျွန်တော် speed zone ကြီးဖြစ်မယ်ဗျာ okay အဲ့တော့ကျွန်တော်တွားကြည့်မယ်အဲသူဘာကြီးခိုင်းမလို့ဆိုတော့ကျွန်တော်တွားကြည့်မယ် yo what's up bro သူကအပေါ်ဆုံးတက်မှာနေရပေါ့ဒီလေအီလန်မက်ဂျင်ကြီးအီလန်ကျက် okay အဲ့တော့ကျွန်တော်ဒီဓာတ်လေးကနေပဲတွားလိုက်တော့မယ်လေကနေဆိုရင်ကျွန်တော်အကတာရဲမရောက်ဖဲနဲ့ခါရမရဲ့ပြီးရောက်သွားလိမ့်မယ်။နေကားတက်တည်းကတော်တော်မြင့်တော့ဟုတ်ပြီ။အဲ့တော့ကျွန်တော်အပေါ်ဆုံးတက်သွားကြည့်တော့မယ်။စပေးရောဒီတိုင်းသွားလိမ့်မရဘူးဗျ။သူတို့ခိုင်းထားတဲ့ mission တွေအောင်မှဒါစပေးရောသူကသွားခွင့်ပြုတာပေါ့။ဒီတည်းအပေါ်မှာဗိန်းနဲ့တွေ့ရမယ်။မရောက်သွားရင်ဟောဒီမှာသူနဲ့စကားပြောအောင်မယ်။ယုတ်သူကဘာကြီးပြောအောင်မလဲ ？Evening ကို Evening မင်္ဂလာညနေခင်းနေပါတဲ့။ Satellite is you need to get that data over then and data ကိုလိုက်ပြီးတော့ကျွန်တော်တို့လုပ်ပေးရမယ်ပေါ့ is very urgent data ရမ်းမဲ့အရေးကြတဲ့ scientist when or တိကျပညာရှင်တွေ data ကို analyze ပြန်လုပ်လိမ့်မယ်ပေါ့ data ပေါ့ညီမလို့ဆိုရင်တော့ data ကို analyze ပြန်လုပ်ရမယ်အဲ့ဒါကြောင့်မို့ကျွန်တော်ကသူခိုင်းတဲ့ data ကိုတွားပြီးတော့လုပ်ပေးရမယ်ပေါ့ go to the satellite dishes smart on your map obviously အဲ့ရောမြေပုံထဲမှာရှိတဲ့ satellite dishes ဆိုတဲ့နေရာကိုတွားပါတယ်တွားပြီးတော့အဲ့မှာကျွန်တော်တို့data ပေါ့ data တွေကိုတွားပြီးတော့လုပ်ပေးရမယ်ပေါ့အဲ့တော့ကျွန်တော် delete ပေါ်လိုက်တော့မယ်ဒီတိုင်းတွားမယ်ရောတွားရင်တော့ကျွန်တော်ချိန်ကြမှာ okay delete ပေါ်လိုက်ပြီအဲဟိုမှာပေါ့ဒါ satellite dishes တွေဖြစ်မယ်ဗျာဒီအကတာတွေကိုတွားဖို့အတွက်လုံးဝမဲ့ task ဒါကပထမ oh my god ကွာရောက်မင်းမမြင်ဘူးလားကွာကျွန်တော်ကားနဲ့ဖြတ်တိုက်သွားရင်ဘယ်တော့ဘာကောင်များချင်းနေလို့မင်းပြီးလို့လုံးမဲ့များချင်းနေလားလားခစားကွာကျွန်တော်ကားနဲ့တိုက်သွားရင်တွေ့မယ်ဒါခင်ဗျာပြီးစမ်းဒါခစားမင်း RPG နဲ့စုံမယ်ရော့အမေတေးဆောင်ကွာဟာကတိလေးလောက်သွားလေကွာကောင်ကျွန်တော်ကားနဲ့ဖြတ်တိုက်သွားတာတော်ကွာဒီကောင်နဲ့ဆိုရင်ချိန်ကြလိုက်မယ်ဟာဟိုကောင်ဘာလဲကွာဟဲ့ကောင်မင်းကဘာမှလည်းမလုပ်ပါဘူးအဲဘာလို့လာရန်စနေရန်တော်တော်ဒီကောင်နေရအိုးမိုက်ဂါတနက်နဲ့ပြေးတာပြီးပြီးပြီးဒီကောင်နေမင်းကဘာမှမလုပ်ပါဘူးကွာအေးပါကွာဒီကောင်နေကလာရှုပ်နေသူတို့ပြစ်တယ်များထင်းနေလားမသိဟုတ်ပြီဒီမှာဓာရီပေါ့ satellite တင်းချက်ဆိုတာဓာရီကိုခေါ်ပါပေါ့အဲ့တော့သူတို့ခိုင်းတဲ့ data တွေကိုကြွားပြီး analyze တော့လုပ်ရမယ်ပေါ့ကျွန်တော်ဒီပေါ်နေရာပေါ်တိုင်နေပေါ့ okay အဲ့မှာတော့ကျွန်တော်တို့က space architecture ကိုကြွားလိုက်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တွားကြည့်လိုက်ပါဦးမယ်အဲဒီမှာပေါ့ဓာတ်ရီကိုဘယ်လိုခေါ်တော့မသိမြန်မာလိုတခြားမသိဘူး VN ဒီမှာအဲဒီညာလေးကြွားပြီးတော့ chat this data ရဲ့ဒီ data ပေါ့ data ရီကိုစစ်ဆေးရမယ်ပေါ့တခုတော့စစ်ဆေးပြီလားနောက် chat ဘယ်နှခုကြံတော့5ခုတောင်ကြံသေးရဲ့နော်အဲ့ကျွန်တော်တို့နောက်ထပ်ငါးကိုဆက်လုပ်လိုက်မယ်ကျွန်တော်တို့ speed တဲ့ကိုဒီအတိုင်းသွားလို့မရဘူးပေါ့အကတာမှုတွေကျွန်တော်တိတ်တက်ပညာရှင်တွေခိုင်းတဲ့ test တွေ mission တွေအောင်မှဒါကျွန်တော်တို့ speed တဲ့ကိုသွားလို့ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးကိုဆက်လုပ်လိုက်မယ်နော်နောက်ထပ်ကျွန်တော်၄ခုပဲကျန်တော့ဟုတ်ပြီကျွန်တော်မြန်မြန်လေးလုပ်လိုက်တော့မယ်ကျွန်တော် flash ပြည့်သွားရပေါ့ဒါနဲ့စကားမဆက်ကျွန်တော် flash movie အတက်ထပ်တော့မယ်နော်2023ဂျွန်လမှာ Flash movie အတက်ထပ်တော့မယ်ကျွန်တော်တော့ရမ်းမဲ့ကြည့်ချင်နေပြာကျွန်တော်က Marvel ရော DC ရော fan ပါနောက်ခုစလုံးပို့ကြိုက်ပါတယ်ကျွန်တော် Marvel ကိုပို့ကြိုက်တယ်ပေါ့ alright အဲ့တော့ကျွန်တော်ဒီမှာပေါ့ဒီမှာတိတ်ပြပညာရှင်ကြီးပေါ့ဟမ်သူကတော့စာအုပ်ကြီးနဲ့ကြည့်နေဆရာကြီးပေါ့စိုက်ကားဆရာကြီးဟုတ်ပြီအဲ့တော့ကျွန်တော်နောက်ချက်နှစ်ခုပဲကြံတော့ရမြန်မြန်လေးလောက်လိုက်တော့မယ်ဒါကတော့ကျွန်တော်data တွေကို check လုပ်ရတာပေါ့စစ်ဆေးရတာကျွန်တော်ဘယ်သူခိုင်းနေဆိုခုနစစ်သားကြီးပေါ့ကျွန်တော်မျှော်စင်ပေါ်ဆုံးတက်မှာ Elan Messenger ကြီးElan ချက်ခိုင်းနေကျွန်တော် data တွေကိုစစ်ဆေးနေတာဖြစ်ပါတယ်အဲနောက်ဆုံးတစ်ခုပဲကျွန်တော်ဒါပြီးရင်နောက်ထပ်ကျွန်တော်တို့ check လုပ်အောင်ပါဗျလောက်ဆရာရောနည်းနည်းညားတယ်
အကြောင်းကျွန်တော်ဒီဟာလေးကိုနည်းနည်းလေး speed up လိုက်တာပေါ့အာနောက်ဆုံးတစ်ခုပဲကျွန်တော်ရင်ဟုတ်ပြီနည်းနည်းလေးလုံးလိုက်တော့မယ်အာ okay check လုပ်လိုက်မယ်အာရတော့ data collector အတွက်ကျွန်တော် data ရဲ့အကုန်လုံးကိုကျွန်တော်စုဆောင်းပြီးသွားပြီပေါ့အဲ့နောက်ချက်က human labs ကိုတော့မကိုသူ human labs တန်း get the data to the scientist အဲ့တော့ကျွန်တော်ကဒီနေရာမှာရှိရဲအဲဒီအဝါရောင်လေးစီကိုတွားရမယ်ပေါ့ဒါကကျွန်တော်တို့ human lab လို့ခေါ်တယ်အဲ့မှာသိပ္ပံပညာရှင်နဲ့တွားတွေ့ရမယ်ပေါ့ကျွန်တော်ကိုသူ human labs တန်း get the data to the scientist ဆိုတော့တယ်လီပဲပေါ်လိုက်တော့မယ်နော်ဟုတ်ပြီဆိုတော့ဘယ်နေရာမှာဒီရောက်တိုင်းအေးဒီတော့ဟောကျွန်တော်အိမ်ခေါင်းမိုးဝင်ရောက်သွားပြန်မတည်ပဲအဲ့တော့ခုကျွန်တော်လောက်အမှာက scientist နဲ့တွားတွေ့ရမယ်ပေါ့သိပ္ပံပညာရှင်တယောက်နဲ့တွားတွေ့ရမယ်ဒါက human labs ပေါ့အဲဟုတ်ပြီအဲ့တော့ဒီ laboratory ထဲမှာသိပ္ပံပညာရှင်တယောက်ပေါ့အဲဘယ်နှယောက်အဲဒီထဲမှာကျွန်တော် laboratory 1နဲ့ကြည့်ကြည့်ရမယ်အဝါရောင်လေးပြထားဆိုဒီ bay လမ်းတော့ရောက်ကြ to speak the scientist ဟုတ်ပြီပြောအောင်ပါပြောမှာအော်ရတော့ delivery successful ရဲ့ AC human labs တဲ့ဟုတ်ပြီအဲ့ရကျွန်တော်ဒီကနေဆွဲလိုက်တာနဲ့ကျွန်တော်တို့က SP တဲ့ကိုအာကတာတုံးပြန်နဲ့တွားလို့ရတယ်ပေါ့အဲ့ရကျွန်တော်တူတူတွားလိုက်ကြအောင်ပြား Let's go အဟဲကျွန်တော်ရရင်ပဲစိတ်လို့ရှာနေပေါ့ကျွန်တော်တခါမှအာကတာလေးကိုမတွားဘူးသေးဘူးပေါ့ GTA 5ထဲမှာဟုတ်ပြီ Let's go โอ้โหโหဘယ်လိုချက်တိလာမောရောက်သွားပြီကျွန်တော်ခုဆိုရင်အာကတာတုံးပြန်လေးကိုရောက်သွားပြီပြား Oh my god ကြီးပဲကွာကဲရကျွန်တော်လည်းတူတူအာကတာလေးကိုတွားလိုက်ကြအောင်ပြအာကတာလေးမှာဘာရှိရလဲတူတူတွားကြည့်မယ် Oh my god ကြည့်တော့မိုက်တယ်ကွာ Oh my god မိုက်တယ်ကွာအကြီးကြီးကြည့်တော့ဒါအာကတာဒုံးမြိုင်ရော Oh let's go ဟိုးမမတဲ့လားဒူဘိုင်းမြို့ကြီးကျွန်တော်ဒူဘိုင်းမြို့ကြီးကိုမြင်နေရကျွန်တော်တို့မြို့ကြီးရော Let's go bye bye ခွေးတို့လေးရေကျွန်တော်ကတော့အာကတာတွားပြီကျွန်တော်လည်းတူတူလိုက်ခဲ့ Oh my god မိုက်တယ်ကွာကြည့်တော့ Oh ho ho မိုက်တယ်ကွာအဲ့ဒီတော့ကျွန်တော်တို့ကမ္ဘာမြေပေါ်ကနေစတင်ပြီးတော့ထွက်သွားပါပြီခင်ဗျာခုဆိုရင်တော့ဝိတိုနဲ့အလွန်ရဆိုရင်တော့အာကာသကိုပထမဆုံးရောက်ရှိမဲ့မြန်မာနိုင်ငံသားတစ်ယောက်ပဲဖြစ်ပါရဲ့ခင်ဗျာ Let's go ဟဲ့ဟဲ့ဟဲ့ကျွန်တော်တို့ကပါကြံခဲ့ပြီအဲ့တော့ခုဆိုရင်အာကာသလေးကိုရောက်တော့မယ်ဗျာတိန်နေတော့ကြောလာခဲ့ပြီတိန်နေတော့မမြင်ရတော့ဟုတ်ပြီဦးမအိုးရောက်သွားလားဘယ်ရောက်သွားပြီလဲမသိဘူးအိုးရောက်သွားပြီဟေး Let's goဒါမှလည်းဒါလားအခါတော့ဟေးဩဒါကျွန်တော်တို့ကပိုင်းနော်တွေ့လားဒါကပိုင်းနော်ဟုတ်ပြီအဲ့တော့ကျွန်တော်အာကတကဒီအားကြီးဖြစ်မယ်ဗျဒါအာကတဆိုတော့ကျွန်တော်စက်ကြဝါးကြီးတစ်ခုလုံးမယ်အဲ့စက်ကြဝါးကြီးတစ်ခုမှာကျွန်တော်ဂျိုးရဲ့အများကြီးရှိမယ်ကျွန်တော်ကပိုင်းလည်းရှိမယ်ပေါ့နေတို့လားရှိမယ်အဲ့တွေ့လားဒီကျွန်တော်နောက်ကလားကပိုင်းရှိတယ်ဗျလားကြီးရှိတယ်တွေ့လားဒါလားကြီးဗျအဲဒီရှိတဲ့ကကျွန်တော်တို့ကပိုင်းကြီးပါအဲကျွန်တော်ကပိုင်းနဲ့လာရေးပေါ့အဲခုကျွန်တော်ရောက်နေရတော့အာကတာရဲ့ရောက်နေပေါ့စကြဝဠာတစ်ခုထဲမှာကြည့်ကျွန်တော်ဂျိုးပေါင်းများစွာနဲ့ဖွဲ့စည်းထားပေါ့အဲဂလက်စီပေါင်းများစွာနဲ့ဖွဲ့စည်းထားအိုးဟူဟူမိုက်တယ်ကွာကဲ Let's go ကျွန်တော်ဘယ်ရောက်မလဲတော့မသိကျွန်တော်ကတော့ဒီမှာဒီတုံးပြိုင်ကိုမောင်းနေရတယ်ရှောင်မောင်းနေရ Let's go ဟူဟူဟူကဲဘယ်ရောက်ရောက်တူလိုက်ခဲ့တော့ဗျာโอ้โหมายดิแกคุยซินะจนอากาตาเนี่ยโหยောက်ต่อมาพี่ครับเนี่ยเราอากาตาเนี่ยมาซินะจนเรากบายเนี่ยลากบาโหจนมีตื่นยินได้ยาบายครับถ้าเราจนจ้องเปลี่ยนเยอะแท้แท้ป่ะอ่าเสร็จปิสิเราก็บ่ามาน้ําไม่ได้ช่องมองเลยอ่ะแกเนี่ยจนเบยောက်มาเลยเราไม่ติดเลยป่ะจนดีจ้องเปลี่ยนมองเนาะมองเนี่ยแหละเบยောက်มาเลยไม่ติดอยู่โอ้ยบาผิดตัวแล้วอ่ะลงจ้ะโอ้ยถ้าบาแล้วกว่ามาจูรีเซอร์วิสเปเตโอ้มาจูรีซาร์วิสบ่ยောက်จ๋าทีเนี่ยติมาตามาจูรีโจบ่ยောက်จ๋าเนาะโอ้ยลงจับบ่ฮะช่วยต้งเปลี่ยนโนตั้วบิเฮ้โอ้มายก๊าลงจับบ่เว้ยโอ้โหจิล่ะจนเรา4บอมมาเปลี่ยนเลย4บอมมาล้วยนี่แหละล่ะเลยฮะบาเนี่ย4บอมมาเปลี่ยนเอาล่ะอ่ะ4บอมมาเปลี่ยนเอาทีเนี่ยอ๋อมาเปลี่ยนมาบ่ติมาจนว่าดีအရန်လေးရဲ့ဒီအင်ကြီးဝက်ထားလေအာကတာအင်ကြီးဝက်ထားလေကျွန်တော်မပြန်လာကြ။ဟိုဝတ်တပ်ဘယ်သူကြီးလဲကွာ။ဟာဒါကျွန်တော်မဟုတ်ဘူးလေ။ဟဲ့ဘယ်လိုကြီးပြီကျွန်တော်မြင်တာဒီပုံစံကြီးပြောင်းသွားတာ။အော်ကျွန်တော်တိပြီဘယ်လိုကျွန်တော်ကဘာနေဒီလိုအာကတာသွားဖို့အတွက်အချိန်တွေတော်တော်ကြာတယ်ကြာ။ဒီမှာအဲ့အကြောင်းကိုကျွန်တော်ရုပ်ကြီးကညှင့်သွားတာကျွန်တော်အတက်တွေကြီးသွား။ကျွန်တော်မြင်တာကိုကျွန်တော်မမတ်မိတော့ဟောမလေးကြီးလာရုပ်ဆိုးသွားငယ်တော့မှဆောက်ချောကြီးဗျာ။ကြည့်လာရောက်တော့ဆိုးသွား Alright ဒါကတော့ကျွန်တော်အဲ
Marjorie service လို့ပြောရအောင် Marjorie ဂျိုးပေါ်ရောက်သွားအဲ့ကျွန်တော်ဒီဂျိုးပေါ်မှာဘာကြီးလုပ်လို့ရလဲဆိုကျွန်တော်ခဏနေ vehicle လောက်လိုက်ပါအောင်မယ်ကားစီးလို့ရလဲချက်ဆန်းကြည့်အောင်မယ်နော်ချက်ကြည့်ကြအောင်မယ်တောင်းကျန်းလိုက်အောင်ဗျာဒါလားကဘာတော့မဟုတ်ဘူးဒါက Marjorie ဂျိုးပေါ်ပေါ့ဂျိုးရတော့အများကြီးရှိတယ်ဟုတ်ပြီအဲကားစီးကြည့်မယ် let's go ဟဲ့ဟဲ့ဟဲ့ wait what the ကျွန်တော်ကားစီးလို့မရဘူးဗျာတပါကားတော့တွေ့လား oh my god ဆန်းနိုးလို့တော့မရဘူးလောက်ကြပါဦး Oh my god, ဒါ Marjorie ဂျိုးပေါ်မှာကားတောင်စီးလို့မရအောင်နော်။ Oh shit. အဲ့တော့ကျွန်တော်စပိန်ရောစပိန်ဆန်းကြည့်မယ်။ရောစပိန်စီးလို့ရရင်ရပါဗျ။ကားတော့ထားလိုက်တော့။ဟုတ်ပြီကျွန်တော်စပိန်စီးကြည့်မယ်။ Let's go. And wait, what? ဟာ?စပိန်နဲ့စီးလို့မရဘူး။ရေလောက်ကြပါဦးဒီမှာ။အားရရဒီဂျိုးပေါ်မှာစပိန်စီးလို့မရဘူးကွာ။ Oh my god, နောက်ဆုံး What the fuck? ဟုတ်ပြီအဲ့ရကျွန်တော်တို့အဲကားလည်းစီးလို့မရဘူးစပိန်လည်းစီးလို့မရဘူးဆိုတော့ကျွန်တော်တခြားဝန်ဆန်းလိုက်အောင်လေးမြန်ဒါမှမဟုတ်ဟယ်လီကော်ပတာကိုစပွန်လုပ်မယ်စီးလို့ရရင်ရမှာပေါ့လေးမြန်ဆိုရင်တော့ကျွန်တော်တို့စီးလို့ရရင်ရမှာနော်အဲ့တော့ညဒါမှမဟုတ်ဒီဆိုတော့ကျွန်တော်လေးမြန်စပွန်လိုက်မယ်ခုကျွန်တော်ရောက်နေတဲ့ဂျိုကမာဂျူရီဂျိုကျွန်တဲ့ဂျိုရဲ့အများကြီးရှိရနော်ဟုတ်ပြီအရင်ဆုံးကျွန်တော်ကညလေးမြန်မလုပ်ကျင်တယ်ဘူးကျွန်တော်ဟယ်လီကော်ပတာပဲအရင်လုံးလိုက်မယ်နော်ဟယ်လီကော်ပတာအဲ let's go ဟူဟူဟူဟာပါလေမရဘူးဘရိုဟယ်လီကော်ပတာတော့စီးလို့မရဘူးဗျကြည့်လောက်ဟာဒီပါကွာဘာဖြစ်လို့လဲတော်တော်ထူးဆန်းနေတော့ဒီဂျိုကကားလည်းမောင်းလို့မရဘူးစပိန်လည်းစီးလို့မရဘူးဟယ်လီကော်ပတာလည်းမောင်းလို့မရဘူးလောက်ကြပါဦးဟေ့အဲကျွန်တော်ဘယ်လိုလုပ်ပြောအိမ်ပြန်ရတော့မှလဲဗျဒီမှာတနက်တော့ပြစ်လို့ရတယ်ဗျတက်လာတနက်ပြစ်လို့ရတယ် Oh my god ကြည့်တယ်ရတာကြတော့လေးပေါ်မှာပြန် right ခုကျွန်တော်ရောက်နေတဲ့ဂျိုကတော့မာဂျူရီဂျိုပဲဖြစ်ပါရဲ့ခင်ဗျာ။အိုးပျော်ကြ ాయి ကွာဘူးမှလည်းမရှိဘူးဗျ။ဂျိုသားကြီးကျွန်တော်ရှိမယ်လို့ထင်တာဒါပေမဲ့ဂျိုသားတယောက်မှကိုမတွေ့ဘူးနော်။သူစနေရလည်းမတွေ့ဘူးဒီဂျိုကဟင်းနှင်းပြင်းကြီးဗျ။ Okay အဲ့တော့ဒါကတော့ကျွန်တော်ရဲ့ကဘာကြီးကနေလာခဲ့တဲ့အာကဒယင်ပဲဖြစ်ပါရဲ့ဗျာ။အာကဒယင်ရမောက်သွားရင် Oh shit no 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 ကဘာတည်းကျွန်တော်ပေါ်ပြီးတော့မလို့ဒါလင်းမြန်ကြီးဗျ။United States Airlines เนี่ยป่ะโอเคว่ากูสวยเนาะกูตัวเล็กอาเมียสวยเนาะอากาศปอปฐมาซ้องยောက်ရှိတယ်မြန်မာနိုင်ငံသားတဲဦးပဲဖြစ်ပါတယ်ခင်ဗျာကျော် Oh my god ကျော်ဒီမှာဒီကဲဝင်လို့မရတော့ဗျအဲ့ရကျွန်တော်ဘလို့လုတ်ပြီးတော့အိမ်ပြန်ရတော့မှလဲဗျဒီပေါ်ပဲတက်လို့ရတာအထက်လည်းဝင်လို့မရတော့ဘူးဒီလိမ်ပြန်လည်းဝင်လို့မရတော့ဘူးဆိုတော့ကျွန်တော်ဒီမာချူရီဂျိုပေါ်မှာပဲအသက်ရှင်ရတော့မလဲသူရဲ့ရေထဲမရှိစားကြရင်မရှိလောက်ကြမှာဘူးလေမမဆန်းကျော်ဖြစ်ကြည့်အောင်မယ်ဖြတ်စည်းရမယ်လားတောင်းချမ်းမယ်အဲဘာမှမဖြစ်ဘူးဗျ What the fuck ဒါနဲ့ကျွန်တော်လက်ပြပုံပြစ်ကြည့်ရတော့ဘာမှမဖြစ်ဘူးနော်အဲချားအစမ်းချမယ်လားဆန်းမီးရှို့မယ်လားဆန်းတောင်းချမ်းပြင်မယ်ဇလတ်တိုင်းတေးမှာချောကလက်မစားခဲ့တဲ့အဖေလေးရဲ့တွေ့ကျွန်တော်ကလက်ဆောင်ပေးမှဖြစ်ပါရဲ့ခင်ဗျာကျွန်တော်ဒီမှာနော်ကျွန်တော်ရဲ့လက်ဆောင်လေးကဘာလေးဖြစ်မလို့ကဲကျွန်တော်ဒီမှာလောက်ပေးနေပြီနော်ဒါရပါချက်ရှိုးလိုက်တော့ brewery အဘ brewery တော့ကျွန်တော်ရဲ့ Valentine Day လက်ဆောင်လေးပါဟဲ့ဟဲ့ I love you what the fuck ကျွန်တော်ကဒီမှာအသေးပုံနဲ့မဆိုဘိုင်းနဲ့တူနေ smooth ဆိုင်နဲ့တူနေအသေးပုံအသေးပုံနဲ့မဆို okay ကျွန်တော်ဆန်းပြည့်ကြည့်မယ်နော်မီးဆွဲလားမသိဘူးဒါဆန်းဟိုပြောမီးဆွဲတယ်ဗျဘာပြောမီးဆွဲတယ် what မီးမဆွဲတော့ဘူးထင်နေတာဆွဲရကြည့်လား Oh my god တဲ့လားလာကပေါ်ပါတယ်ဒီလိုမီးရဆွဲတယ်ဗျโอ้โหไม่ต้องไม่เลยจ้ะถ้าแม่บ้านผิดโอ้ my god เปี่ยวตัวเนาะจ้ะมีอ่ะซ้วยเปียเปลี่ยนเปี่ยวซะโอเคไอ้เหรอเนาะจ้ะจนเราสร้างจิตเราป่าวมั้ยไอ้จนไอ้ channel นี้ก็บรูอัพเปมูอยู่จ้ะ subscriber 100k เปิดได้ป่ะถ้าจำไม่รู้บรูก็เจซึดตกเนี่ยอนิเนี่ยจนก็ giveaway นี้ไปต่อมาဖြစ်ပါတယ် giveaway ก็บาแล้วสอจนที่มาป่ะဓာတ်ဆီเนี่ยลองပြီးတော့ปုံพอပြมั้ยเนาะจนไอ้ giveaway ก็တော့ long ว่า too special ဘယ်လိုလဲတည်တံ့ထုတ်ထားတဲ့ giveaway လေးဖြစ်ပါရဲ့ခင်ဗျာဒါရတာဒါရဘယ်လိုလဲကျွန်တော်ရဲ့ giveaway လေးပဲဖြစ်ပါတယ်ဘာပုံကြီးရောကဲဘယ် giveaway ယူကြမလားငါးစားတော့ဒါရတာ giveaway လေးရမယ် okay အဲ့တော့လာစမ်းရောမီးလောင်လားမသိဘူးလောင်နေရဟွက်တက်တက်သွားပါကြီးအမလီပူလိုက်တာအာပူရဲပူရဲပူရဲအာသွားပြီသွားပြီ
တော်တော်မိုက်တယ်ဗျဒီလာကပါပေါ်မှာလေအနီယိုဒါကလာကပါမဟုတ်နော်မာဂျူရီဆာဖေ့စ်လို့ပြောရမယ်မာဂျူရီဂျိုးပေါ်မှာအခုကျွန်တော်ရောက်နေတာပေါ့အဲကျွန်တော်နောက်ထပ်ဂျိုးတွေပေါ်သွားလို့ရသေးပါရဲ့အမနဲ့ကျွန်တော်ကဒီဗီဒီယိုလေးရှင်းသွားမှာဆိုတော့နောက်ထပ်ကျွန်တော်အဲဂျိုးတွေကိုတော့နောက်ထပ်ဗီဒီယိုလေးမှာကျွန်တော်ထပ်ပြီးတော့သွားပြန်မှာဖြစ်ပါတယ်โอเคအခုကျွန်တော်ရောက်နေတဲ့ဂျိုးကတော့မာဂျူရီဆာဖေ့စ်မာဂျူရီဂျိုးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီမာဂျူရီဂျိုးပေါ်မှာတော့ဗာဂျိုသားမှာကိုမကျေဦးပြန်ချင်ပါဟင်းလေးပြင်ပြီးပဲဒါပေမဲ့တခြားဂျိုးပေါ်မှာတော့ရှင့်ရှိတာမှာပေါ့အဲ့တခြားဂျိုးတွေကတော့ကျွန်တော်နောက်နေမှာပဲကျွန်တော်တွားပြပါမယ်ဗီဒီယိုလေးရှင်းသွားမှာဆိုတော့ပါโอเคအဲ့တော့ကျွန်တော်တခုလေးစမ်းတက်ကြည့်မယ်ပေါ့ဟုတ်ပြီအဲ့ဒီတော့ကျွန်တော်ဒါလေးလောက်ကြည့်လိုက်မယ်ဗာဖြစ်တော့လည်းမသိဘူး Fly out Oh my god my dog let's goကျွန်တော်ပြန်တော့ပြီ yes ဒါပဲကွာဟူဟူဟူကျွန်တော်ဒီပုံမှာပြန်တော့ရင်အလဲမိုက်တယ်နော် okay အဲ့တော့ခုစတော့ကျွန်တော်ကမာဂျူရီဂျိုးပေါ်မှာပြန်တန်းနေရဖြစ်ပါတယ်နောက်ထပ်ဂျိုးပေါင်းအဲ22ခုတော့ရှိရဗျာကျွန်တော်တရားတလောက်ကတော့လေကျွန်တော်ခုတွားနိုင်တဲ့အဲဂျိုးပေါင်း22ခုရှိရအဲခုမှကျွန်တော်ကတစ်ခုပဲတွားရတယ်ပေါ့ဒီ22ခုရောတစ်ခါရဲတွားဖို့ကကျွန်တော်မဖြစ်နိုင်ဘူးပေါ့နောက်ပြီးတော့ဗီဒီယိုလည်းရှင်းသားမှကြာလို့ကျွန်တော်ကဒီနေ့မှာတော့မာဂျူရီဂျိုးပဲတွားခဲ့ပါတယ်နောက်ထပ်လာကပါတော့တခြားအောက်ဘစ်အဲကျွန်တော်ဆာဗစ်တို့အဲတခြားဂျိုးတွေတော့တွားရရတယ်ပေါ့အဲ့ဂျိုးတွေမှာတော့ကျွန်တော်တို့ဂျိုးသားရင်ရှိဟိုရှိရမှာတော့ကျွန်တော်သိနေအဲ့ကြောင့်မလို့ကျွန်တော်ကနောက်ထပ်ဂျိုးတွေဆက်သွားစေချင်တယ်ဆိုရင်တော့ episode 2ဆိုပြီးတော့ comment section မှာ mention ပေးပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါကျွန်တော်ဗီဒီယိုလေးကိုကျန်နေတဲ့ဆိုတော့ like ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဗျာဒီ video တင်ချင်အောင်ကျေးဇူးတင်ပါတယ် bye bye နောက်နေ့ကြပါရဲ့နောက်ထပ်ဂျိုးပေါ်ကိုကျွန်တော်နဲ့တူတူသွားလိုက်ကြအောင်ဗျာ bye bye